ရှမ်းပြည်နယ်မြောက်ပိုင်းရဲ့မြို့တော်လက်ဖြစ်စစ်ကောင်စီရဲ့ရှေ့မြောက်တိုင်းစစ်ဌာနချုပ်ရှိရာလာရှုမှာပိုက်ပွဲတွေပြင်းထန်နေပြီးလာရှုမြို့တစ်ခုလုံးနီးပါးကိုမြောက်ပိုင်းမဟာမိတ်တပ်တွေကထိန်းချုပ်ထားနိုင်တဲ့အနေအထားမှာရှိနေတယ်လို့မြေပြင်သတင်းရင်းမြစ်တွေကအရာဝီကိုပြောပါတယ်လာရှုရှေ့နေရာတော့ဒီမြို့ရဲဘက်အချမ်းအကုန်လုံးကိုတော့တိမ့်သွားပြီကျွန်တော်တို့ဒီရမခဘက်အချမ်းကြံနေတဲ့ဘူရာဘက်အချမ်းမှာတော့တပ်တွေလည်းများတယ်ဆိုတော့ဒီတိုက်ပွဲကတော့ဆက်ပြီးဖြစ်နေတော့မှာပဲအဲမနေ့တုန်းကတော့လာရှိုးချင်းတောင်ပွင့်သွားတယ်လို့တော့ပြောကြတယ်အဲ့ဒီထဲမှာလည်းဒီ NLD ကဦးထွန်းထွန်းဟဲ့အပါဝင်ပေါ့နော်နိုင်ငံရေးအကျဉ်းသားတွေလည်းပါတယ်လို့သိရပါတယ်ဒါပေမဲ့ဒီမှာကလည်းဒီဖုန်းဝန်အင်တာနက်ရောဖြတ်တောက်ခံတာကတော့အဆက်အသွယ်မရသေးတဲ့အခြေအနေဖြစ်နေတာကြောင့်ဟိုအသေးစိတ်ကိုတော့မသိရသေးပါဘူးလက်ရှိမှာတော့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ဦးဆောင်တဲ့မြောက်ပိုင်းမဟာမိတ်အဖွဲ့တွေဟာလာရှိုးမျိုးတွေကစစ်ကောင်စီအတွက်စီးရီးရရေးပါတဲ့အရှိမြောက်ပိုင်းစစ်ဌာနချုပ်ရမခကိုဝိုင်းပတ်ပိတ်ဆို့တိုက်ခိုက်နေတယ်လို့လာရှိုးမျိုးတွေနဲ့မြို့နီးတစ်ဝိုက်မှာရှိတဲ့တပ်စခန်းကြီးငယ်တပ်မဌာနချုပ်တွေပါဝင်စစ်ကောင်စီရဲ့ရဲစခန်းမိသက်စခန်းတွေနဲ့အုပ်ချုပ်ရေးစခန်းတွေကိုတင်ပိုက်ထိန်းချုပ်ထားနိုင်တယ်လို့ဆိုပါတယ်ဇူလိုင်28ရက်မှာမဟာမိတ်အဖွဲ့တွေဘက်ကလာရှိုးထံကိုပါတိမ့်ပိုက်ထိ ंछ ုံနိုင်ခဲ့ပြီးတိုက်ပွဲတွေနဲ့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်မှာဗဇာကန်နေဖြစ်နဲ့ပိတ်မိနိုင်တဲ့အတွက်အချင်းထံကိုပါဖွင့်ပေးခဲ့တယ်လို့ဆိုပါရယ်အဆိုပါအချင်းထံမှာအချင်းသား400ကျော်ရှိပြီးအချင်းသားအလုံးလွတ်မြောက်ခဲ့တယ်လို့လည်းသိရပါရယ်အဲ့ဒီတည်းအာနာစသိန်းကလေးကစစ်ကောင်စီဖမ်းဆီးထိန်းသိမ်းထားခဲ့တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ရဲ့ဗဟိုအလုံးမှုဆောင်လည်းဖြစ်ပြီးသူလွတ်တော်ဒုတိယဥက္ကဋ္ဌလည်းဖြစ်တဲ့ဦးထွန်းထွန်းဟဲ့အပါအဝင်နိုင်ငံရေးကျင်းသားတွေလည်းပါဝင်တယ်လို့ဆိုပါရယ်လက်ရှိမှာတော့ဦးထွန်းထွန်းဟိန်နဲ့မြန်မာမှာရှိနေတဲ့မဟာမိတ်အဖွဲ့တွေဆက်သွယ်ရပြီလို့အမပြည်သူလူမျိုးရေးတပ် PPL ရဲ့ခေါင်းဆောင်မောင်ဆောင်ခါက BBC ရဲ့အင်တာဗျူးတစ်ခုမှာပြောထားပါရယ်ဒါပေမဲ့လက်ရှိချိန်ထိသူ့ရဲ့မိသားစုနဲ့ရော NLD ပါတီနဲ့ပါဆက်သွယ်မရသေးတာကြောင့်စိုးရိမ်ပူပန်မှုတွေရှိနေတယ်လို့ဆိုပါရယ်ကျွန်တော်ရဲ့ဒုတိယဥက္ကဋ္ဌပေါ့နော်ဒီသူတို့တော့ဒုတိယဥက္ကဋ္ဌဦးထွန်းထွန်းဟိန်ပါဝင်နိုင်ငံရေးကျင်းသားတချို့တော့ဆက်သွယ်မြင်ရသေးဘူးဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အတော်လေးကိုစိုးရိမ်ရကောင်းတဲ့ကိစ္စတစ်ခုပါခင်ဗျာ။ဘာဖြစ်လို့လဲဆိုတော့ဒီလာရှိုးမှာရှိနေတဲ့တိုက်ပွဲအခြေအနေကမကြခင်မှာပေါ့နော်။လာရှိုးကလွတ်မြောက်သွားတော့မယ်ဆိုတာလူတိုင်းကယိမ့်မိမှာပါနော်။အဲ့လိုယိမ့်မိမဲ့အချိန်မှာအခုလိုအရေးပါတဲ့အဲနိုင်ငံရေးကျင်းသားတွေကိုပုံမှာနော်ဒီဆက်ကဆက်ဘယ်လိုသဘောထားမလဲဆိုတဲ့ကိစ္စရက်ကအရန်အရေးကြီးပါတယ်။ရန်ရည်ကြည့်ပါလေကျွန်တော်တို့အနေနဲ့တော့ရန်ဆိုးရည်နေပါလေခင်ဗျာစစ်ကောင်စီနဲ့မဟာမိတ်တပ်တွေကြားတိုက်ပွဲတွေပြင်းထန်နေတဲ့လာရှုမြို့ဘော်ကိုဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSA လဲဇူလိုင်28ရက်နေ့ကဝင်ရောက်တက်ဆွဲခဲ့ပါသေးတယ်ဒီလိုတက်ဆွဲမှုဟာလာရှုမြို့ဘော်မှာရှိတဲ့ဝါအဖွဲ့ရဲ့ပြပဆက်ဆံရေးရုံးနေနဲ့ပိုင်ဆိုင်မှုတွေကိုကာကွယ်ဖို့နဲ့လာရှုမြို့ဘော်မှာရှိတဲ့တိုင်းရင်းသားပေါင်းစုံရဲ့လိုလားချက်အရဝင်ရောက်တက်ဆွဲခဲ့တာဖြစ်တယ်လို့ဒီလိုလိုအစီရဲ့ပြောရေးဆိုခွင့်ရှိသူဦးညီရန်ကအရာဝီကိုပြောပါရယ်ဒါပေမဲ့စစ်ရေးကဲခတ်တွေကတော့လာရှုမြို့တွင်ကြီးကျယ်ဆစ်ရှုံးနေတဲ့စစ်ကောင်စီရဲ့အကူအညီတောင်းဆိုမှုကြောင့်ဖြစ်တယ်လို့သုံးသပ်နေကြပါရယ်ဒီကနေ့ဇူလိုင်29မှာဝါတက်တွေလာရှုမြို့ပေါ်ကနေပြန်လည်ဆုတ်ခွာသွားပြီဆိုတဲ့သတင်းတွေထွက်ပေါ်နေပေမဲ့ဒီလိုလိုအစီရဲ့ပြောရေးဆိုခွင့်ရှိသူဦးညီရန်ကတော့ညှင်းဆိုထားပါရယ်ဒီလိုလိုအစီတက်တွေလာရှုမြို့ပေါ်ဝင်ရောက်တက်ဆွဲထားတဲ့အခြေအနေနဲ့ပတ်သက်ပြီးလုံကြုံရေးရအမိမဖော်လို့တဲ့ရေပြင်စည်ရေးရင်းမြစ်တူကတော့အခုလိုသုံးသပ်ထားပါတယ်ဝါရို MNDAA ရို NDAA မိုင်းလာရို့ဆိုတာကတားဖွားတွေလိုပဲပြောရမှာပေါ့အစကတည်းကသူတို့မှအစီအစဉ်နဲ့ရှိပြီးသားပါဒီစစ်စင်ရေးစမှာကလေးကဝါကပူရဲပြီးပါနေတာပဲလေနောက်ပြီးဝါကလာရှုကိုလူချင်းနေတာအဲ့ဒါကြောင့်ဒီ MNDAA ကိုတိုက်ခိုင်းပြီးတော့လာရှုကိုသူတို့ယူมาပဲအားလုံးစုပေါင်းအုပ်ချုပ်ကြမဲ့ပုံစံပဲအဲ့ဒီပုံစံပဲသွားကြမှာပေါ့စစ်တပ်စကားနားထောင်လို့ဘာလို့ဆိုတာကဘလို့မှမဖြစ်နိုင်ဘူးဘာဖြစ်လို့တော့ဆိုတော့ဒီသူတို့မဟာမိတ်ချင်းချင်းကြားမှာဒါမျိုးလဲဘယ်တော့မှအဖြစ်ခံရတာလည်းမဟုတ်ဘူးလေ MNDAA ရစီးပိုင်းဆိုင်ရာမှာအတော်လေးကောင်းတယ်ဆိုပြီးမှဒီအုပ်ချုပ်ရေးပိုင်းဆိုင်ရာမှာတော့အားနည်းတယ်အရင်လောက်ကိုင်းတော့ကလည်းဒီပြည်သူလူထုနဲ့ပြဿနာတက်တာတွေလည်းရှိတာကိုအဲ့တော့ဒီတန်လက်တိဆောက်ရေးနဲ့အုပ်ချုပ်ရေးမှာတော့ဝါကဝင်းကူညီမှာမျိုးတော့ဖြစ်ပါလိမ့်မယ်